အလုံ ओ, းမဲ့ကိုယက်တိမှုကိုမပြောင်းပါနဲ့ကိုယက်တိမှုကိုမပြောင်းပါနဲ့ဆိုတဲ့အိက္ဆာကိုပြောပါမယ်ပြီးတော့တိုင်းရင်သားဒီပုံမှာအထင်မလွဲပါနဲ့ကျွန်တော်တစ်ချက်ပြောမယ်တိုင်းရင်သားကတော့အထူးသဖြင့်ရခိုင်တက်တော် AA နဲ့ပတ်သက်တဲ့အိက္ဆာပါမှာဖြစ်တဲ့အတွက်မို့လို့အားလုံးတော့တိုင်းရင်သားညီကိုမောင်မောင်အပေါင်းနဲ့ ပြန်လုထမရာမြန်မာနိုင်ငံရဲ့အတွင်းမှာရှိကြတဲ့ကျွန်တော်တို့တိုင်းသားညီကိုမောင်နှမတွေအားလုံးကိုကျွန်တော်စောစောကပြောမယ့်ကိစ္စလဲကြံခဲ့သလိုသတင်းအချက်အလက်ကိုအခုယူထားတာဖြစ်တဲ့တော့မို့လို့ကျွန်တော်တို့ပြည်တွင်မှာရှိတဲ့ကျွန်တော်တို့ဗမာပြည်သူတွေတတိထားရအောင်အခြေအနေကိုရောက်လာပါပြီအဲ့ဒါဘာလဲဆိုရင်ဗမာစစ်တပ်ရဲ့ယုံမှမှုကြောင့်ရခိုင်တတ်တော်အေအေကာဆိုရင်တောင်ပိုင်းနဲ့မြောက်ပိုင်းကိုခွဲချမ်းပြီးတော့ လုံချုံရည်ယူနေပါပြီ။ရခိုင်တတအေအေကလက်ရှိအချိန်နေမှာရခိုင်တတအေအေရဲ့လက်ရှိအချိန်နေမှာရခိုင်တတအေအေကတို့ပြည်ရင်းလုံချုံရည်ကိုကျွန်တော်တို့စပြီးအကောင့်ဖွင့်နေပါပြီ။ဗမာစစ်တပ်ဒီအားလုံးကကျွန်တော်တို့ပြည်မလေကိုပြန်ဆုတ်လာပါတယ်။ဗမာဗမာဒီတပ်ဖွဲ့တွေအားလုံးကကျွန်တော်တို့အားလုံးပြည်မလေကို အားလေးကိုကျွန်တော်ကမဆိတ်ပေးခြင်းလို့အခုရေးကြီးတဲ့ရင်ကိုကျွန်တော်တင်ပါတယ်အားလုံးပဲလေးစားရပါသောမြန်မာပြည်သူပြည်သားပေါင်းမြန်မာပြည်သူပြည်သားပေါင်းတိုင်းသားညီကိုမောင်မောင်အားလုံးမင်္ဂလာပါကိုစိတ်နှစ်ပြားချမ်းမှကြားနာကြပါစေရခိုင်တပ်တော် AA ကလက်ရှိလုံခြုံရေးဆက်လက်ဆောင်ရွက်နေတယ်အခုဗမာစစ်တပ်ကဗမာသဘုံတွေကကျွန်တော်တို့ဒီပြည်တွင်နဲ့ကိုပြန်ဝင်လာတယ်နောက်ထပ်အခါကြတော့ အရေးကြီးတဲ့သတင်းတစ်ပုဒ်ကအာဆီယံနိုင်ငံတွေကိုတွဲပြီးတော့ခွေးတရောင်းစားမင်းအောင်လိုင်းတို့အဖွဲ့ကအကူအညီတောင်းနေပါတယ်။အထူးသဖြင့်မလေးရှား၊အင်ဒိုနီးရှားကိုတောင်းပါလာတယ်။ကျွန်တော်တို့အင်ဒိုနီးရှားကဆိုလိုချို့ရှင်အခုပေးပို့လာတဲ့ဟိုးစားသတင်းအချက်လက်ရဆိုလိုချို့ရှင်ရကျွန်တော်တို့ကျွန်တော်တို့သတင်းအချက်လက်ရဆိုလိုရှင်သူကစာဘေးကောက်တဲ့သဘောမျိုးနဲ့ဗမာပြည်သူတွေရှေ့ Twitter အနေနဲ့တင်သက်ဆိုအော်နိုးပေါ့ဗျာရွေးကောက်ပွဲကိုပြန်အစ်စ်ထုတ်ဝေဖို့တော့ကို ဒီမေအောင် लाइन လို့အောက်စုဘက်ကနေပြီးတော့ကာပါလောက်ပြီးပေးနေပြီအဲ့ဒါစနေပြီအဲ့တော့ကျွန်တော်တို့ပြောချင်တာကကျွန်တော်တို့တော်လန်ရေးမွေဝါဖို့ရေအွန်လိုင်းပေါ်မှာရံမဖြစ်ဖို့ရေရခိုင်တွေကိုအထူးသဖြင့်ရခိုင်တွေကိုပြသနာမရှာဖို့ရေတိုင်းသားတွေကိုရံတိုက်ပြီးတော့မယ်ကျွန်တော်တို့တွေဟိုအားဖြည့်ပြီးတော့အကြမ်းဖတ်တော့မယ်ပြီးတော့56ပါတီကစည်းရဲရတာပြီးွားပြီเนาะအားလုံးပဲတာလီဆွာပါဆွမ်းတော့ကျွန်တော်ဒီထဲမှာတကယ်ရခိုင်တွေ တကယ်ကျွန်တော်ရခိုင်နေရှိတယ်ချင်းနေရှိတယ်ကချင်းနေရှိတယ်ကရင်အများဆုံးရှိတယ်ရခိုင်အများဆုံးရှိတယ်ရခိုင်ပြည်မှာအေဂျင့်တွေလိမ့်မယ်ရခိုင်ပြည်မှာစာတင်ကြောင်းတွေဖြန့်ပေးလိမ့်မယ်ရခိုင်ပြည်မှာဖြုန်ဂျိုးတိုးတံပူတဲ့ပုံစံမျိုးတွေနေเนาะတူတူလှုပ်နေပါဘာအဲ့တော့ကျွန်တော်တို့တိုင်းရင်းသားညီကိုမောင်တော်တွေအားလုံးလက်တွဲညီညီဆောင်ရွက်ပို့လို့တယ်ကျွန်တော်တို့လက်ရှိခမရိုးဗမာຫນွေဥပွဲဖြစ်ဖြစ်ဟိုအရဲຫນွေဥပွဲဖြစ်ဖြစ်ပေါ့ဗျာဗမာຫນွေဥပွဲဖြစ်ဖြစ် ခင်ဗျားတို့ရဲ့ခေါင်းစဉ်တွေအားလုံးကိုတတိထားပြီးတော့ဆောင်ပြဖို့လိုတယ်။တော်လိုင်းကြီးကိုကြစ်ကြစ်လေးလေးလုပ်ဖို့လိုတယ်။အဲ့တော့ဆွန်တော့ကပြောသလိုစာဘေးကောက်တဲ့နေရာမှာ yes or no တွေပေါ်လာတယ်။ Twitter အကောင့်နေတစင်အဲ့ဒီ link တွေကိုကျွန်တော်ချပေးမယ်။ကျွန်တော်တို့အခု media group ကလည်းဒါကိုပြောတယ်။တာလီဆွာပါတာလီဆွာပါကျွန်တော်တို့ရခိုင်တွေကိုအခုတစ်ပြည့်ရခိုင်တွေကိုပြသနာမရှာပါနဲ့။ခင်ဗျားတို့ဗမာတွေရခိုင်တွေကိုပြသနာမရှာပါနဲ့။ရခိုင်တွေဟာသူ့ယက်တိမှုနဲ့သူ့ရဲ့ခေါင်းဆောင်မှုမှန်ကန်တဲ့အောက်မှာ ဖေပါတီအစွဲအုံမှလက်မခံမင်းနဲ့ရခိုင်တက်တော်အေအေရဲ့လမ်းညွန်မှုအောက်ကပဲရခိုင်ပြည်သူတွေတောင်းနေတာဖြစ်ပါတယ်ကျွန်တော်တို့ဗမာတော်လှန်ရေးမှရခိုင်နေမပါလာလို့ဆိုတော့ပုံစံမျိုးနဲ့ရခိုင်နေကိုပြသနာမရှာပါနဲ့အဲ့ဒါကိုကျွန်တော်မြစ်တာရခိုင်နဲ့တာလီဆွားပါအားလုံးကိုလုံးဝကျွန်တော်တို့ဖေရယ်ဒီမိုကရေစီကိုတောင်းမယ်ဆိုရင်찔လက်ခံမှာပေါ့လို့ရဗမာစစ်တပ်မှာအင်အားမရှိတော့ဘူး အဲ့တော့ဗမာစစ်တပ်မှာအင်အားမရှိတော့တဲ့အချိန်မှာကျွန်တော်တို့ရက်ခိုင်းတက်တော်အေအေကိုကိုမျိုးနေတော့ကိုကာခွေရအောင်ပါပဲဒါကတော့ဆွန်တော့ပြောတဲ့ရက်ခိုင်းတွေကိုကျွန်တော်တို့ကမုန်းကြရမလို့တာလီစွားမိုင်းဆွန်ခအိုဆူလန်စเนาะကျွန်တော်တို့အကုံလုံးကအကုံလုံးကတမျိုးသားလုံးကကျွန်တော်တို့ကရွှေမျိုးတွေဖြစ်တယ်ပြီးခဲ့တဲ့တမိုင်းတွေအားလုံးခနာမေးဖို့လို့လေခင်ဗျားတို့ဗမာတွေမတ်ရိုင်းခဲ့တာတော်တော်များတယ်ရက်ခိုင်းတွေဗမာတော်တော်များတယ် ကျွန်တော်တို့ကရခိုင်လူကျွန်တော်ကျွန်တော်တို့ကပြောကြင်တာကျွန်တော်တို့တွားနေတဲ့နိုင်ငံကြီးမှာရခိုင်တွေပါပါလာပြီးတော့ရန်တိုက်ပေးမယ့်အစီအစဉ်ရှိနေတာပေါ့လို့ကျွန်တော်တို့ရခိုင်တွေကိုကျွန်တော်တို့ဗမာတွေကအထုသဖြင့်ပြသနာမှရှာပါနဲ့ရခိုင်ပြည်မှာចောင်းနေပြန်ဖွဲ့မယ်ရခိုင်မှာတိ nij အေးချမ်းမှုပြမယ်အဲ့ဒီမှာရခိုင်မျိုးသားတစ္ဆပောက်တွေကနေတော့ဗမာတော်လှန်ရေးလောင်ပြောင်ပြည့်ရပြုတ်လိုက်မယ်အဲ့ဒါရခိုင်အစ်စ်တေမဟုတ်ဘူးရခိုင်မျိုးသားတစ္ဆပောက်တွေဖြစ်တယ်ကျွန်တော်တို့ကပြီးခဲ့တဲ့ရက်တွေကဟိုကျွန်တော်တို့ဘူ အီးပုံမှုငုံထုံးအောင်လို့ကျွန်တော်တို့ဒီဒီကျွန်တော်တို့ကျွန်တော်တို့ဒီဟိုတာဗိုလ်ကျုပ်ဗိုလ်ကျုပ်ထုံးမြစ်နိုင်လို့ရဲ့ဟိုအာပေါ်ပုံစံမျိုးတွေနေစစ်ဝါဒီတွေကဒါတွေကိုဖျက်နှာပြီးသားဖြစ်တယ်လက်ရှိအချိန်မှာရခိုင်တက်တော်အေအေရဲ့လမ်းညွှန်မှုအောက်ကနေရခိုင်ပြည်သူတွေထွာတာဖြစ်တယ်ဘယ်ပါတီဘယ်အဖွဲ့အစည်းရဲ့အောက်မှာကျွန်တော်တို့ရခိုင်ပြည်သူတွေထွာတာမရှိဘူးအဲ့ဒါဗိုလ်ကျုပ်ထုံးမြစ်နိုင်ရဲ့ဆောင်ရွက်မှုကလုံးဝကောင်းလို့ပါအဲ့တော့ကျွန်တော်တို့ပြောချင်တာကချင်ကရကရင်ချင်ပမမုံရခိုင်ချင်အားလုံးအတိုင်းသားတွေဖြစ်တယ် ဒီကျွန်တော်တို့ရဲ့ໜွေ ઊ tròn ໄລເພເພပါຄະພວກຂະພວກເຮົາ바 ઊ tròn ໄລເພເພອ້າຍຄູເລັດຊີປະມາດີຍແຕ້ຫນີແຕ້ຫນີເຈຫນໍໂຕຫນີແຕ້ຫນີປົງຊັນດີມາຍະຂາຍດີໂກປັດຕະນາມະຊາບາແນຍະຂາຍຫ້າອະສັນນັ້ນມິນເດຕະຍົກຊີຫຍາຈີຊັນຕະດອກຕອງບໍ່ຢູ່ໄດ້ບາບູຈຸທຸມມິດນາຍປໍດາຕະແກ່ຫມັ້ນມາແດຕະຍົກຊີກະຈີຊັນຕະດອກຕອງບໍ່ຢູ່ໄດ້ບາຕະຍົກອ້າກູຊີຍາແລບໍ່ລູ ยไขยนี้เบมาตินตินนั้นตัดပြီးတော့ဘယ်လိုရไขยတတ်မတော်ဖြစ်လာတာလေဆိုတာကိုတနည်းနည်းဒီချိန်ကြာရင်ကျွန်တော်ပြောပြပါမှာခင်ဗျားတို့ဘမာစောက်တုံးတော်တော်များๆဟုတ်ကျွန်တော်အပါဝင်ပေါ့ဗျာကျွန်တော်ရไขยတတ်တော်အေအေကိုလုံအောင်ထောက်ခံတယ်ရไขยနေရဲ့ตွားနေတဲ့နိုင်ငံရေးလမ်းကြောင်းအမှန်တကယ်ဖြစ်တယ်ရไขยနေဟိုမုန်းเสียမလို့ခင်ဗျားတို့ lobby တွေလှော်ခဲ့တဲ့ပြဿနာအောက်မှာကျွန်တော်တို့နိုင်ငံရေးဘာမှမတိတဲ့လူတွေအားလုံးကနေပြီးတော့ရှောက်ပြီးတော့ပြဿနာตัดနေတဲ့ပုံစံမျိုးတွေဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ပြောခြင်းက ကျွန်တော်တို့ရခိုင်တွေကိုမုန်းကြရမလို့ဆိုတာကိုနံပါတ်1တချတ်ပြောရင်လည်းဗမာတပုံတွေကကျွန်တော်တို့ပြည်တွင်တွေကိုဝင်လာပါပြီကျွန်တော်တို့ဒီဗမာတပုံတွေကပြည်တွင်တွေကိုဝင်လာပါပြီအဲဒီတော့ဆွမ်းတော့ဆိုလိုချင်တာကကျွန်တော်တို့တရိပ်ထားဖို့လိုပြီဆိုတာကိုပြောချင်တယ်နောက်တစ်ချတ်ကအင်ဒိုနီးရှားကဘာဖြစ်လို့ကျွန်တော်တို့ဗမာဒီဗမာပြည်ရဲ့တော်လန်ရေးကိုဘာဖြစ်လို့မြန်အချိန်ခိုက်လုံနေတာတုံးဒီကျွန်တော်တို့26ရဲ့နေ့မှာ ပါတီဒီအားလုံးနဲ့တွေ့မယ်ဆိုပြီးမင်းအောင်လိုင်းကပားကိုလိန်တော့မယ်ရေကောက်ဝဲမဲမသားမမှန်ဘူးဆိုတဲ့အနေအထားမှာចန်းခိုင်ရေးတပါတီတဲ့ကဒါမဲဆွဲကြတာဖြစ်တယ်တရားဆွဲကြတာဖြစ်တယ်ကျွန်တော်ရှင်းပြခဲ့ပြီဘီအဲ့ចန်းခိုင်ရေးတပါတီတဲ့အေးရအေးရကိရင်ရှင်မတင်မ်းမတောက်ဘူးနောက်မှပြောပြမှာ dad နော်လာပြီးတော့အာယုံမစားနဲ့လက်ရှိအချိန်မှာရက်ခိုင်မုံမုံမှုကိုကျွန်တော်မြင့်တာရက်ခိုင်လာပူရှုပ်သွားမှကြောက်လို့ပါပူရှုပ်သွားမှကြောက်လို့ပါ အဲ့တော့ကျွန်တော်တို့ပြောချင်တာကလက်ရှိအချိန်ဒီမှာကျွန်တော်တို့ဒီပူးပေါင်းပါဝင်ဆောင်ရွက်ပြီးတော့စီးပွားရေးညီညွတ်မှုရှိဖို့လေကြည်ကြဲလေးလေးခိုင်မဖို့ပြောချင်တဲ့နိုင်ငံတကာရဲ့ဖိအားကိုအာဆီယံဥက္ကဋ္ဌကိုလိုချင်နေတဲ့ဒီမဲအောင်လိုက်လို့အုပ်စုကအာဆီယံရဲ့အသနာကိုရှောက်ခံနေတယ်။အခုကျွန်တော်တို့ဒီမလေးရှားကနေပြီးတော့လူလျှော့ခြင်းတဲ့ခါကျတော့ဒီကောင်ကြီးစစ်သွင်းမောင်းနဲ့တတ်ခေါ်တဲ့အကြောင်းပြချက်ကျွန်တော်တို့1969 96ပြီးတော့2000 2002မှာတို့ရဲ့စစ်မှုတန်းဟောင်းတာသမိဒီတာလင်မလေးရှားမှာအလုပ်လုပ်ခွင့်ရတဲ့အချိန်မှာမလေးရှားကိုဗီဇာတွေနဲ့တို့စစ်ပြန်စစ်မှုတဟောင်းဖွေရသွားတယ်ကျွန်တော်ပြောခဲ့ပြီးပြီတမဒီယာမိုဟာမက်လက်ထက်ကခင်ညွနဲ့ပနာစားရတဲ့ကိစ္စတွေပြီးခဲ့တဲ့အတုန်းကကျွန်တော်ပြောခဲ့ပြီးပါပြီကျွန်တော်တို့အာဆီယံရဲ့ဖြစ်တည်မှုဟာဗမာကိုတအားဖိလွန်းနေဆိုတာဟာကိုလည်းပြောချင်တယ်ကျွန်တော်တို့ရဲ့ကျွန်တော်တို့ဗမာတွေမိုက်ရိုင်းတဲ့ကိစ္စကိုဗမာတွေမိုက်ရိုင်းတဲ့ကိစ္စကို ကျွန်တော်တို့တောင်းပန်ပါလို့ငိုလေးရပြောခဲ့ပြီးရခိုင်ဖုန်းကြီးအားလုံးကလည်းကျွန်တော်တို့ ਨੇ သိပါတယ်ရင်းနီးပါတယ်ကျွန်တော်တို့ကရခိုင်အောင်မုန်းကြရမလို့ရခိုင်ကကျွန်တော်တို့ကိုသတင်းပေးတယ်ရခိုင်ကလည်းကျွန်တော်တို့ကိုကျွန်တော်တို့ဒီလိုဒီလိုလှုပ်လို့တော့လိုပြီးအကိုတို့ရေကျွန်တော်တို့အမြဲတမ်းပြောပါတယ်အဲ့တော့ကျွန်တော်တို့ပြောချင်တာလက်ရှိအခြေအနေမှာဒီဒီဘာမှမဆိုင်တဲ့ဒီအင်ဒိုနီးရှားကဘာလာလို့တာတော့ ကျွန်တော်တို့ခုမေးချင်တာအဲ့ဒါခေါင်းစဉ်ပြောင်းတော့မှလားအင်ဒိုနီးရှားရဲ့ PRB ဘမှုအလိုမရှိပါ냐ကျွန်တော်တို့ခေါင်းစဉ်ပြောင်းလို့မရတော့ဘူးဟောဆိုတာကိုပြောတာနော်ကျွန်တော်တို့ပြောချင်တာခေါင်းစဉ်ပြောင်းလို့မရတော့ဘူးဟောဆိုတာကိုပြောချင်တာနော်အခုတို့ရောခန်းစစ်အနေနဲ့ KIA နဲ့ပြဿနာတက်နေတယ်ကျွန်တော်တို့ဒီ RCS နဲ့ပြဿနာတက်နေတယ်အဲ့မှာတမင်တသက်ကိုဆစ်ဖြစ်အောင်လို့ကာစစ်သဘောမျိုးနဲ့ထားရတယ်ကျွန်တော်တို့ပြောချင်တာဒီပြည်ရင်းဘက်ကိုညင်းနေမှုမရှိအောင်စတော့ကကျွန်တော်ပြောချင်တဲ့ပြင်ဦးလွင်ကိုဘလူတိုက်သွားတယ်ဆိုရင်ရခိုင်တရောင် AE ရာတိုက်သွားလား ဒီဝန်လင်ကိုတကယ်ဒုံးကြီးနဲ့တကယ်ဗိုလ်ချုပ်ထုံးမြတ်နဲ့အယံတော်တယ်စည်ရေးမှတကယ်တော်တယ်စောနာပြောဆိုတယုက္ခသာထောက်ပံ့ရင်ကျွန်တော်တို့နေပြည်တော်မှာတက်သိမ့်ပြလိုက်မယ်ဆိုတဲ့စကားတကယ်အမှန်ပါပဲအဲ့တော့ရန်သူကအင်အားနေနေတဲ့အချိန်မှာတိုင်းရင်းသားတွေနဲ့ရန်တိုက်ပေးဖို့အတွက်လော်ဘီတွေထားလာလိုက်မယ်ဒါကိုလဲစောနာကျွန်တော်တို့လူတွေအားလုံးသတိထားဖို့လို့ကျွန်တော်တို့အေးအေးပြရာဂျူကျွန်တော်တို့ပေမန်အဂျူကျွန်တော်တို့လှုံ့ဆော်အောင်ဂျူဂျင်းတ်ဖို့အတွက်ဒီကျွန်တော်တို့ပြောချင်တဲ့ဟို အရင်တန်းလေးနဲ့ဒီချိန်မှာမုန်းလို့မရဘူးဆိုတဲ့ဟာကိုပဲလိုချင်တယ်ဖယ်ရဒီမိုကရေစီတွက်ကိုអော်ပေးကြပါဖယ်ရဒီမိုကရေစီရရှိရင်2000ဖွဲ့စည်းပုံခြေခံဥပဒေဖြတ်သိမ်းရင်စិទ្ធិအာဏာရှင်လို့မရှိအာဏာသိမ်းစစ်တပ်လို့မရှိတောက်လျှောက်អော်ပေးပါအိုက်တိုင်းអော်နေပါအားရမအစဉ်ပြေတော့မှာပါစောတော်ကပြောတဲ့ဖယ်ရဒီမိုကရေစီရရှိအောင်လုပ်မယ်ဆိုလို့ရှိုးရှင်ကျွန်တော်တို့ဖယ်ရမူလိုတိုင်းရင်းသားတွေကိုဓာတ်လိုက်ပေးဖို့လိုတယ်ကျွန်တော်တို့ဗမာတွေဒီဗမာပြည်ထဲမှာမနေခြင်းတိုင်းရင်းသားကျွန်တော်တို့ চাই တဲ့ ကချင်းကရခိုင်ချင်းရှိတယ်ကျွန်တော်ကြိုက်တဲ့နေရာမှာတော့နေတယ်အဲ့တော့အားလုံးကိုကျေစုတင်တဲ့ကျွန်တော်တို့တွေကျွန်တော်တို့တွေကိုသင်껫သတ်ရှူပြီးတော့စစ်အုပ်စုကစနစ်တကျရုံမာတော့မယ်ဘာသာရေးမိုင်းတိုက်မယ်တောနယ်ရေးမိုင်းတိုက်မယ်ဒီတိုင်းရင်းသားအရေးတင်လည်းမိုင်းတိုက်မယ်အဲ့တော့ဗမာလော်ဘီတော်တော်များများရခိုင်မုန်ဒီရို့ကိုသွားလာတာဖြစ်တယ်မဟုတ်လို့သူများရအောင်လို့ရအောင်အမောင်းတောင်မှန်းမသိမြောက်မှန်းမသိဖြစ်ခဲ့တဲ့ပြဿနာတွေကိုခွားခွာချလိုက်ပါ ဘသူဖွွားဖွားတရင်ကိုမယုံပါနဲ့အဲတော့ဆုံးတော့ကပြောသလိုကျွန်တော်တို့ဗမာတွေအားလုံးဒီเนาะဆုံးတော့ကပြောတဲ့ပန်ဆယ်လိုကောင်းမမျိုးတွေဆုံးတော့မောင်မောင်အေးလိုကောင်းမျိုးတွေเนาะဆုံးတော့ပြောတက်ခဲ့မိုးလိုကောင်းမျိုးတွေရဲစကားကိုဆက်ယုံနေမှာဆိုရင်ခင်များတို့ဒီဂျွန့်စနစ်ကလေလွတ်တော့မှာမဟုတ်ဘူးကျွန်တော်နာမဲကြီးကျင်လို့ဒီလိုနာမဲကိုခံကျင်လို့ပြောတာမဟုတ်ဘူးကျွန်တော်မြင်နေလို့ပြောတာအေးအေးဟိုတက်ခဲ့လို့ နော်။ဤ ਉ တက်ခဲလို့ဘသူကပြောခဲ့တာလဲအမေရဲ့ရင်ချားစီဆိုတော့ဒေါ်စုကအလှန်ညိုက်ခဲ့တာအလှန်ညိုက်ခဲ့တာလုံးဝအဲ့တော့ကျွန်တော်တို့ပြောချင်တာကနိုင်ငံရေးဆိုတာနားလည်ဖို့လိုတယ်။နိုင်ငံရေးကိုစနစ်တကျဖြတ်စီွားတာကျွန်တော်တို့လူငယ်တွေစာဖအားနေတာရဲ့တမိုင်းလီလာအားနေတာရဲ့အဲ့ဒီကိစ္စတွေဖြစ်တဲ့အ textwidth ဘာကြောင့်မို့လို့ Facebook မှာနေအချင်းကုန် PUBG တွေ Mobile Legend တွေကလန်တွေဆော့ရင်အကုန်လုံး၅ဘာမောက်ခဲ့ရတယ်။ကျွန်တော်တို့အားလုံးနိုင်ငံရေးကိုမြှင့်တင်ခဲ့တယ်တမိုင်းတွေကိုပြတ်ခဲ့ရတယ်။ အဲ့ဒီအခြေအနေမှာလော်ဘီတွေအမြောက်ဝေးတော့ကျွန်တော်တို့ Facebook နိုင်ငံရေးနေတမှာตาရနေကြတယ်။ဒါတွေကိုကျွန်တော်ပြောခြင်းနဲ့ရခိုင်တွေမမုန်းမို့တခါလဲပြောရနော်။ရခိုင်ကသူ့နိုင်ငံသူ့လူမျိုးလုံခြုံဖို့အတွက်ကိုသူလောက်တော့မှာ။အဲ့တော့ကျွန်တော်တို့ပြောခြင်းဒါဆောနာပြောဆိုဗုဒ္ဓဘာသာဖရာပုံလေးနဲ့တဲ့လား ကျွန်တော်တို့ကဖမ်းခံမှာမကြောက်ဘူးမြန်မာနိုင်ငံမှာဖင်ခံတဲ့ဒေဒံမရှိဘူးလို့ပြောတာပြီဖင်ခံတဲ့ဒေဒံမရှိဘူးတဲ့အတွက်ကျွန်တော်ကပြောတယ်ဗမာနိုင်ငံမှာနိုင်ငံရေးလောက်ရတာပြောတယ်နိုင်ငံသားသွားဖို့လည်းအစီအစဉ်မရှိဘူးကျုပ်တို့ကမြို့သားနိုင်ငံရေးတီဆောက်နေတာဖြစ်တဲ့အတွက်ဘယ်သူ့ကိုမှလည်းဆောက်ခုမဆိုင်ဘူးအရှိတရားနဲ့အမှန်တရားပေါ်မှာလူလူ့ကိုချပြနေတာရှင်းတယ်နော်သူများခြောက်လို့လည်းမကြောက်ဘူးသူများမြှောက်လို့မြှောက်တဲ့ကောင်လည်းမဟုတ်ဘူးအဲ့တော့ဆောင်းတော့ပြောသူတို့ကျွန်တော်တို့ဗမာတွေရခိုင်ကိုမမုန်းဘူးအတွက်ကိုကျွန်တော်တခါတည်းပြောခဲ့တယ် ဘာမာရီမိုက်ရိုင်းခဲ့လားမိုက်ရိုင်းခဲ့လားဆိုတာကို့ဘာနေကိုပြန်ပြီးတော့ကိုရဲ့ Facebook စာမျက်နှာတွေမှာပြန်လည်ကြည်လိုက်ရခိုင်ပြည်မှာစစ်ဖြစ်နေတာကိုပျော်တဲ့កောင်းក៏ရှိသေးတယ်ခင်ဗျားတို့တကယ်မဟုတ်ခဲ့ဘူးဆိုလို့ရှင်အမှန်မှန်တွားလူပါမှာလေစစ်ပြေဒုက္ခဒယ် ਨੇ ရှစ်ဆောင်ဒုက္ခဒယ်တော့မှာဝိဝါရမကွဲပြားပဲလွတ်တော်ကြီးမှာជីជីဂျေခန်းခန်းနာသွေးနေခဲ့ရသေးတာပဲဒီအကြောင်းနေပြောရင်အားလုံးကမုံသွားလိုက်မယ်ကျွန်တော်ကျွန်တော် ਨੇ အန်အေဒီနဲ့အနေသားဤတော့လူမှုတော်လည်းမို့လို့ကျွန်တော်ဝင်ပါနေရတာ ကျွန်တော်နဲ့ एनडी ကအနေသားကြီးနော်တိအောင်လို့ပါအဲ့တော့ဆိုလိုချင်တာကကျွန်တော်တို့ဘာကြောက်ဒီလိုပြောရလဲနားမလည်တဲ့ပြည်သူတွေနိုင်ငံရေးဝေဝါးအောင်အကြောက်လို့ပါအားလုံးအစည်းအဝေးကျစွတင်တဲ့ဒီသတင်းကိုအရေးကြီးလို့အခုကျွန်တော်ဒီအခုကျွန်တော်ရိုက် ਲੈ မှာလဲကျွန်တော်အစွမ်းရကြီးရတဲ့ဥစ္စာကိုကျွန်တော်စာပြန်ရေးရတဲ့အဲ့လိုဥစ္စာကြပြန်ဖတ်ကြည့်ပါပြန်မရဝေပါသတင်းအမှန်ဖြစ်တဲ့အတွက်အားလုံးအစည်းအဝေးကျစွတင်တဲ့ကျွန်တော်တို့ခယူစိုက်ဖို့လို့လဲကြစ်လစ်ဖို့လို့လဲကျွန်တော်တို့ရဲ့ဂိုးတွေပြန်ပြီးတော့တန်ပြန်အသွင်းမခံနိုင်ဘူးအဲ့တော့ နိုင်ငံတကာတည်အောင်လို့ရောအာဆီယံတည်အောင်လို့ရောကျွန်တော်တို့ကထပ်ပြောရမယ်အားလုံးကိုကြီးစုတင်တဲ့အဲ့တော့ဆိုလိုချင်တာကကျွန်တော်တို့တိုင်းရင်းသားတွေအားလုံးကညီကိုမောင်နှမတွေဖြစ်တဲ့ဒီအခြေအမှတော်လန်ရေးကိုတော်လန်ရေးတိုင်းမဲ့သွားမယ်ကျွန်တော်တို့ဖက်ဒရယ်ဒီမိုကရေစီရရှိအောင်လို့တိုင်းရင်းသားအနေနဲ့အတူတူလက်တွဲပြီးអ ோம் မယ်စွန်းတော့ကစစ်တပ်ကပေးတဲ့စာရွက်ပေါ်ကဖက်ဒရယ်ဒီမိုကရေစီဆိုတာအန်အေဒီလက်ရေးခဲ့တာပဲစစ်တပ်ကလည်းဆက်ရေးနေတာပဲအဲ့ဒီစာကိုအခုမှရေးတာမဟုတ်ဘူး ဦးနေဝင်မတိုင်းခင်ကျွန်တော်တို့1948ခုနှစ်လွတ်လပ်ရေးရပြီတဲ့ကာလအချိန်ချင်းယနေ့အချိန်ဒီဖယ်ရယ်ဆိုတာစာရွက်ပေါ်မှာအများကြီးရေးခဲ့တယ်တမိုင်းပေါ်မှာအများကြီးရေးခဲ့တယ်စာရေးဆရာတွေလည်းအများကြီးရေးခဲ့တယ်နိုင်ငံရေးသမားတွေလည်းတောင်းဆိုခဲ့တာပဲဒါတွေကုံစင်းတာအကြောင်းရှိသလားဒါတွေကုံနိုင်စရာအကြောင်းရှိလားစာရွက်ပေါ်ကဟာတွေကိုမလုပ်ဘဲနဲ့လက်တွေ့မြေပြင်မှာကျွန်တော်တို့ဒုက္ခကံအပင်ပန်းကအဖမ်းကြီးကအထူးနိုင်ခံပြီးတော့ကျွန်တော်တို့ ကျွန်တော်တွေလှောက်ဆောင်နေတဲ့အပေါ်မှာအားလုံးလက်တွဲညီညီစောင်ရွက်ကြပါဆိုလို့ကျွန်တော်တိုက်တွန်းခြင်းပါတယ်။ရခိုင်နယ်ဗမာကိုညံတိုက်တော့မယ်။ဘာသာရေးတွေပါလာတော့မယ်။အဲ့ဒါလေးတွေကိုသတိထားပါကျွန်တော်ဘာသာရေး၄ခုကိုဘာကြောင့်တော်လန်ရေးမှာတောင်းဆိုရလဲဆိုတာတနေ့နေ့တစ်ချိန်ချိန်မှာနောင်နာမရကြပါစေနဲ့လို့လည်းကျွန်တော်ဆုတောင်းတယ်။ကျွန်တော်ဘာကောင်းမဟုတ်ပါဘူး။ဂျေဇုတင်ပါလေကျွန်တော်ဘာကောင်းမဟုတ်ပါဘူး။နော်အားလုံးဂျေဇုတင်တဲ့ကျွန်တော်တို့တွေစီစီရုံရုံရှိဖို့လိုတယ်။ဘသူ့အမှာမုံစရာမလိုပါဘူး။အားလုံးဂျေဇုတင်နေ